ကြမင်္ဂလာပွဲမှာအလှပဆုံးဖြစ်ချင်သူတွေအတွက်ပွဲကျဝတ်စုံများနဲ့စပတ်ကျကျလှပချင်သူတွေအားလုံးအတွက်ဒီဇိုင်နာရင်သူဆွေရဲ့ Fashion Villa Dressing House ဆက်သွယ်ရေးဥပဒေပုံမှာ66ကာတီနဲ့တရားစွဲဆိုထားတဲ့အမှုအရေးတွေဟာ118မှုထိရှိလာပြီးဖြစ်ကြောင်းလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်လှုပ်ရှားမှုအဖွဲ့အတန်ရဲ့အမှုဆောင်ဒါရိုက်တာမောင်ဆောင်ခါကပြောပါရယ်ဟိုပါပေါ့အတန်နေဒါဟိုပြီးခဲ့တဲ့ဒီကျွန်တော်တို့ရပ်ပန်းထုတ်ပြန်ထားတဲ့အမှုပေါင်းစုပေါင်း118မှုရှိသွားပြီအဲ့118မှုထဲမှာဒါဥပဒေပြင်ပြီးမှကိုအမှု20ရှိရယ်ပေါ့နော်ကျွန်တော်တို့ဒီဥပဒေမပြင်ခင်တော့ကဒီဥပဒေတွေပြင်ဖို့ဆိုပြီးကျွန်တော်တို့တစ်နှစ်ကျော်ကျော်ဒီဆန္ဒပြပွဲတွေရောဒီဆန္ဒလွှတ်တော်အတွင်းမှာညှိနှိုင်းဆောင်ရွက်မှုတွေရောအကြိမ်ကြိမ်လှုပ်ဆောင်ခဲ့တာဖြစ်တယ်ပေါ့နော်အဲ့ဒီကနေ့ကျွန်တော်ပြောတယ်ဆက်တဲ့ဥပဒေထဲမှာရှိတဲ့ပုံမှန်6ကျော်ကာကြီးကမဖြစ်မနေပယ်ဖြတ်ဖို့လိုအပ်တယ်ဆိုတာမျိုးကျွန်တော်တို့ပြောခဲ့တယ်အကြိမ်ကြိမ်ရှင်းလင်းခဲ့တယ်။ဘာလို့ဆိုပယ်ဖြတ်ရင်လည်းဒီဘက်မှာဆန္ဒပြောတယ်အတေဖြတ်မှုနဲ့ပတ်သက်ပြီးရည်ရွယ်ရတဲ့အခြားပုံမှန်တွေရှိနေသေးတဲ့အတွက်ဒီအရန်ကျယ်ပြန့်ပြီးတော့လူတွေကိုထွေပြားဝေဝါးစေတဲ့ဒီပုံမှန်6ကျော်ကာကြီးကိုပယ်ဖြတ်လိုက်တာအကောင်းဆုံးလို့ကျွန်တော်တို့ပြောခဲ့တယ်။သို့တော့ကျွန်တော်ပြောလို့ပယ်ဖြတ်တာမျိုးမလုပ်ဖ ೇನೆ နည်းနည်းလေးပြင်ယုံလေးပြင်ခဲ့ကြတယ်ပေါ့နော်အဲ့တော့အဲ့ဒီမှာပြဿနာဆရှိတာပဲဆိုတော့ပြင်လိုက်တဲ့ဟာကလည်းဘာမှထွေထူထူပြောလို့ရတဲ့အချင်းကြီးမဟုတ်ဘူးဥမာပြစ်တံကို၃နှစ်ကနေ2နှစ်ရှော့လိုက်တာပဲရှိတယ်ဂျန်နေဟာဥမာဘာမှပြောစရာမရှိဘူးပေါ့ဆိုတော့အဲ့တော့လက်ရှိအမှုတွေကတော့ဆက်ဖြစ်နေတော့မယ်အရင်အတိုင်းပဲအဲတခုထူရတာအမကန်ရသွားတယ်အဲ့တော့ဥပဒေပြင်ပြီးနဲ့မပြင်ရတဲ့အချိန်ဘာကွာသွားတယ်လို့မေးရင်တော့ဥပဒေမပြင်ခင်တုန်းကတော့ဆန္ဒပြောလို့ဒီအနေနဲ့တရားစွဲခံရရင်တခါတည်းထောင်ထဲတန်းဝင်ရတယ်ပေါ့နော်ဒီမတရားတဲ့ဥပဒေနဲ့တရားစွဲဆိုမှုတွေများတယ်ဆိုတာကများသောအားဖြင့်ပြည်သူကဒီဟာကိုကြက်မိပြီးတော့ဒါတုံးကြတာပေါ့နော်အဲ့တော့အထူးသဖြင့်ဒါလက်စားချေပုံမှန်တစ်ခုလိုဖြစ်လာတယ်ဒီကောင်ငါ့ကိုပြောတဲ့အတွက်ငါဆွဲတယ်ဆိုတော့အဲ့လိုပုံစံမျိုးဖြစ်လာဆိုသူ့ရဲ့ပြောကြချက်ကတကယ်အများပြည်သူရဲ့အကျိုးစီးပွားအတွက်ဟုတ်လားဒါမှမဟုတ် तू ပြောတဲ့ကအမှားတွေလားအမှန်တွေလားစသဖြင့်ဒီလိုဝေဖန်ပိုင်းခြားပိုင်ခွင့်လည်းမရှိတော့ဘဲနဲ့တခါတည်းonline ပေါ်မှာပြောစကားတွေမှာနာမည်တစ်ခုပါရုံနဲ့တရားစွဲလို့ရတဲ့အခြေအနေတွေဖြစ်စီတယ်ပေါ့အဲ့တော့ဒါကြီးကမကောင်းဘူးအဲ့တော့ဒီဟာကိုထင်းကြောင်းမှပြုမှတာဝန်ရှိတယ်ဆိုတော့အစိုးရပေါ့အစိုးရလို့ပြောတဲ့အခါမှာဒီရန်နရားကိုကင်တွယ်အတုံးပြရတဲ့ရဲတပ်ဖွဲ့ဒါဟိုတရားစီရင်ပြရတဲ့တရားရေးဌာနပါတယ်လို့နောက်တစ်ခါကျတော့ဒီဥပဒေကိုအသက်တွင်းနဲ့လွှတ်တော်ပါပါတယ်ပေါ့အဲ့တော့အရင်တော့ကဒီဥပဒေနဲ့တရားစွဲတဲ့ဟာတွေအကုန်လုံးကကျွန်တော်တို့ကပြီးခဲ့တဲ့အစိုးရကိုအပြစ်ပုံချလို့ရတယ်အရင်အစိုးရဆွဲခဲ့တဲ့ဥပဒေပါဆိုပြီးအခုကျတော့ဒီလက်ရှိ NND အစိုးရပေါ့နော်သူပြင် NND လွှတ်တော်ကနေပြင်ပြီးတာဥပဒေတစ်ခုနဲ့ပတ်သက်ပြီးတော့ဆက်ပြီးမတရားမှုကဆက်ဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကဘ ᱹ ဒုတာဝန်ခံခိုင်းရမလဲဆိုတော့ NND လွှတ်တော်ကိုပဲတာဝန်ခံခိုင်းရမလို့ဖြစ်နေပေါ့အဲ့တော့ကျွန်တော်ကတော့ဖြစ်တဲ့ကျင်နာကတော့ဟိုကောင်းမယ်ထင်လို့ပြင်ခဲ့တာကိုကျွန်တော်တို့ကလက်ခံတယ်အဲ့တော့ဒါကိုမကောင်းဘူးဆိုတာလည်းကျွန်တော်တို့မြင်တွေ့နေရပြီဆိုရင်နောက်တစ်ချိန်ပြင်စေခြင်းတယ်အဲ့လိုပြန်မှသာလင်းလဲတကယ်ဆိုတော့ဒီလိုမျိုးဟိုမလိုအပ်ဖက်နဲ့ထောင်နဲ့တရားရင်ဆိုင်နေရတာတွေထောင်ထဲမှာတွားနေရတာတွေကိုရောကြသွားမယ်ပေါ့နော်အရင်အစိုးရလက်ထက်ကဆက်သွယ်ရေးဥပဒေကိုပြဋ္ဌာန်းခဲ့တာဖြစ်ပြီးတရားစွဲဆိုခဲ့တဲ့အမှုအရေးတွေဟာဆက်တက်မှုရှိခဲ့ပြီးလက်ရှိ NLD အစိုးရလက်ထက်မှာတော့ဥပဒေမပြင်ဆင်ခင်အမှုအရေးတွေ88မှုရှိပြီး2019ခုနှစ်ဩဂုတ်လမှာပြန်လည်ပြင်ဆင်ခဲ့ပြီးချိန်မှာတော့အမှု20အထိရှိလာခဲ့ပါတယ်ဆက်သွယ်ရေးဥပဒေပုံမှာ66ကာကြီကို2019ခုနှစ်ဩဂုတ်လအတွင်းကပြည်သူ့လွှတ်တော်အစည်းအဝေးမှာအမျိုးသားလွှတ်တော်ကပြင်ဆင်ချက်နဲ့အတည်ပြုပေးပို့လာတဲ့ဆက်သွယ်ရေးဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းကိုဆွေးနွေးခဲ့ပြီးလွှတ်တော်ရဲ့အဆုံးအဖြတ်ကိုရယူခဲ့ပါတယ်အမျိုးသားလွှတ်တော်ရဲ့ပြင်ဆင်အတည်ပြုချက်အရဆက်သွယ်ရေးဥပဒေပုံမှာ66ကာကြီနဲ့တရားစွဲဆိုခံရပါကတရားသူကြီးရဲ့အဆုံးအဖြတ်ပေါ်မူတည်ပြီးအာမခံရရှိမှာဖြစ်က၃နှစ်အထက်ပြစ်ဒဏ်အစား၂နှစ်ထက်မပိုတဲ့ပြစ်ဒဏ်အဖြစ်ပြည်သူ့လွှတ်တော်ကပြင်ဆင်အတည်ပြုလိုက်တာဖြစ်ပါတယ်ဆက်သွယ်ရေးဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဟိုတမန်တော်ဦးသိန်းစိန်အစိုးရလက်ထက်မှာစပြီးတော့ဥပဒေကိုအတည်ပြုခဲ့တာပါအဲဒီနောက်ပိုင်းမှာကျွန်တော်တို့ကဟိုဆက်သွယ်ရေးဥပဒေကိုအတုံးပြုပြီးတော့တရားစွဲဆိုခဲ့တဲ့အမှုတွေရှိပါတယ်အဲကျွန်တော်တို့ဦးသိန်းစိန်အစိုးရလက်ထက်မှာကစုစုပေါင်းဆက်တက်မှုရှိခဲ့ပါတယ်အဲဒီမှာကျွန်တော်တို့ကအများအပြားနိုင်ငံရေးအရာဟိုပြစ်တင်ဆွဲဆုပ်ရလို့ပြောလို့ရပါတယ်အများအပြားကျွန်တော်တို့ကနိုင်ငံအကြီးအကဲတွေပြီးတဲ့အခါမှာလူခွင်တက်ကြလို့ရှားသူတွေပြီးတဲ့အခါမှာကပြားဆရာတွေဒီလိုလူတွေကိုဆွဲဆုပ်တာများပါတယ်ဆွဲဆုပ်တဲ့အကြောင်းအရာလည်းဒီနိုင်ငံတော်သို့မဟုတ်ဒီနိုင်ငံအကြီးအကဲတွေကိုကျွန်တော်တို့ online မှာဝေဖန်ရေးသားတယ်ပြီးတဲ့အခါမှာအကြရင်ကျွန်တော်တို့ကမီယာသိမ်းတဲ့အခါမှာမီယာသိမ်းခံရသူတွေဘက်ကနေပြောရက်တိပြီးရေးသားကြတယ်ပြီးတဲ့အခါမှာကျွန်တော်ကစက်ယုံမှာအကိုရဲ့အခွင့်အရေးတွေမရလို့ကိုရဲ့အခွင့်အရေးကိုထုတ်ပေါ်ပြီးတော့ရေးသားတဲ့အခါမှာ online ပေါ်မှာတင်တဲ့အခါမှာတရားစွဲဆိုခံရပါတယ်အများအဖြစ်တော့ကျွန်တော်တို့ကဒီဆက်သွယ်ရေးဥပဒေမှာကဒီဝေဖန်တဲ့အတွက်ကြောင့်မလို့ဝေဖန်တယ်ဆိုတာလဲကျွန်တော်တို့ကနိုင်ငံရေးအရာပေါ့နော်ကျွန်တော်ဝေဖန်လို့တရားစွဲဆိုခံရတာကများပါတယ်အဲ့မှာကျွန်တော်တို့ကတော့ဒီဘက်အစိုးရလက်ထက်မှာတော့အမှုတွေတော်တော်များများတွေ့ခဲ့ပါတယ်ကျွန်တော်တို့ match လာရှိရနေတော့ကကျွန်တော်တို့အတန်အဖွဲရနေပြီးတော့ထုတ်တဲ့တဲမှာဆိုလို့ရှိရင်စုစုပေါင်း118မှုပါခဲ့ပါတယ်အဲ့ဒီကျွန်တော်တို့က match လာရှိရနေထုတ်ပြီးတဲ့နောက်ပိုင်းမှာပဲကျွန်တော်တို့ကအမှု3-4မှုလောက်ထပ်ပြီးတော့တက်လာပါတယ်
ဒါဆိုရင်ကျွန်တော်တို့ကဒီစက်သွယ်ရေးဥပဒေနဲ့ပတ်သက်လို့ကအများပြားဆက်ဆုပ်ခဲ့တာပါပြီးတော့ကျွန်တော်ကစက်သွယ်ရေးဥပဒေကကိုပြင်ဆင်ခဲ့ရလဲရှိပါတယ်ကျွန်တော်ပြီးခဲ့2019ခုနှစ်ဩဂတ်လမှာပြင်ခဲ့ပါတယ်ဒါပေမဲ့ပြင်ခဲ့ပေမဲ့လည်းကျွန်တော်တို့ကဟိုသူ့ရဲ့နောက်ပိုင်းမှာကအမှုတွေကအရင်တိုင်းပဲကျွန်တော်မပြောကြဘဲနဲ့ထပ်ပြီးတော့ဆွဲဆုံနေတော့မှာပဲ66ဂါဒီနဲ့တရားဆွဲဆိုခံရတဲ့အမှုတွေထဲမှာတက်မတော်ကတရားဆွဲဆိုမှု9မှု NLD ပါတီကတရားဆွဲဆိုတဲ့အမှု9မှုနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီးဂျာလူတွေကတရားဆွဲဆိုထားတဲ့အမှု10မှုအထိရှိခဲ့ပါတယ်။သတင်းမီဒီယာသမားတွေအပေါ်တရားဆွဲဆိုမှုဟာ14မှုအထိရှိပြီးသတင်းသမား22ဦးဟာတရားရင်ဆိုင်နေရတာဖြစ်ပါတယ်။လက်ရှိအစိုးရလက်ထက်မှာဆက်သွယ်ရေးဥပဒေအပြင်အခြားဥပဒေပုံမှန်တွေနဲ့တရားဆွဲဆိုထားတဲ့အမှုအရေးတွေဟာ19မှုအထိရှိပါတယ်။66ဂါဒီနဲ့ပြောမှဆိုရင်တော့ခုနတစ်ဖက်ကကျွန်တော်ပြောသေးလို့ပေါ့နော်လွတ်လပ်စွာထုတ်ပေါ်ပြောကြခွင့်လူခွင့်ရေးဆိုင်ရာအတကော19ပေါ့နော်အဲ့ဟောအဲ့ဟောတော်တော်လေးထိခိုက်နေလို့ကျွန်တော်တို့ပြောချင်ပါတယ်ဆိုတော့အခုလိုမျိုးပေါ့နော်အစိုးရအပြောင်းလဲကိစ္စရှိတယ်ဒီမိုကရေစီရေးပို့အားကောင်းအောင်လုပ်နေတဲ့အခါမှာမတူကွဲပြားတဲ့လူတွေရဲ့အတန်တွေကိုပို့ပြီးနားထောင်တင်တယ်ဒါမှလည်းဟိုငင်းချမ်းတည်ငြိမ်နဲ့ကျွန်တော်တို့အခြေအနေကိုရောက်လာမယ်ပေါ့နော်ဆိုတော့နားမထောင်တော့ဘူးဒါကိုရေတို့ပေါ့နော်စင်မိတို့နဲ့ကုနေတဲ့ပုံစံမျိုးနဲ့မပြောနဲ့မလုံးနဲ့မဖြစ်တင်ဘူးဆိုတဲ့ကိစ္စမျိုးတွေကမဖြစ်သေးဘူးဥပမာပြင် article 19ရဲ့အပိုင်းအနေနဲ့ပေါ့နော်ဥပမာပြင်ဥပဒေသမားတွေပြောတယ်ရှုထောင့်အောင်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ social change လို့ခေါ်တဲ့လူမှုရေးအပြောင်းအလဲကိုဥပဒေတစ်ခုပြုတ်ပြီးအမိတ်တစ်ခုပြုတ်ပြီးတော့လှုပ်ဆောင်ရင်မဖြစ်နိုင်ဘူးဆိုတဲ့ဟာတာဒကတွေအများကြီးရှိပါတယ်ဆိုတော့ကောင်းတာကတော့လူစုလူဝေးတွေအားလုံးကြားထဲမှာမတူကွဲပြားသူတွေအားလုံးမှာအတန်တွေပို့ထွက်လာအောင်ပို့ပြီးနားထောင်လို့ရအောင်ဖြစ်မဲ့နေရာတစ်ခုအတိုင်းဝိုင်းအတိုင်းဝိုင်းအတိုင်းမျိုးတစ်ခုဖြစ်လာအောင်လုပ်စီခြင်းပါလေလို့ကျွန်တော်အကြံပြုခြင်းတယ်ဆက်သွယ်ရေးဥပဒေပုံမှာ66ဂါဒီနဲ့တရားဆွဲဆိုတဲ့အမှုတွေအပြင်အခြားပုံမှန်တွေနဲ့တရားဆွဲဆိုမှုတွေမှာတက်မတော်ကတရားဆွဲဆိုထားတဲ့အမှု3မှုရဲတပ်ဖွဲ့ကတရားဆွဲဆိုမှု3မှုအစိုးရအဖွဲ့ကတရားဆွဲဆိုမှု2မှုပါဝင်ပြီးတင်းသမားတွေကိုတရားဆွဲဆိုရမှာဆက်သွယ်ရေးဥပဒေနဲ့တရားဆွဲဆိုမှုတွေအများဆုံးဖြစ်ကမတရားအသိဥပဒေ၄ဆောင်ပြန်တမ်းမှုဥပဒေပို့ကုန်သွင်းကုန်ဥပဒေနိုင်ငံတော်အစိုးရလှုပ်ဝက်ချက်အဥပဒေအသေးဖြတ်မှုဥပဒေပုံမှန်900မီဒီယာဥပဒေတို့နဲ့တရားဆွဲဆိုထားတာလည်းဖြစ်ပါတယ်